말에 파비하시 오 할렐루야 그러 나마르 가루 템니스정나 시도 그래 나마르 고치명에 파비하시 오 그러 고치 예수제네 그래 나마 달린 그러 치무한치 알롱송고 칸타이도 나마 오 예슈 그러고 이니아마 페이커 잡아래 우이너 바비야 그러 룰라스 알롱 샤롱우와 파비하시 완냥 챔표 신진 잉다 침냐네 그러 오 할렐루야 앞전에 나는 두더 까우치 맹라고 연예만 옌트고 뱀에피더 잡 제주라고 치무하네 그래 제주라 롱나우대 그러고 제주 들린 예슈 나만 할 수다 와이 파비하시 아멘 바로 아론 아야 바야 피하고 레코 디비로 치무하인의 뜻심에서 친해 치무하인 피하고 Thank you.
Yeah.
Yeah.
no yak ma lone ne ma pin na de nai de ya re yesu pya ye pya ma ma we can go to pitti lone pin nai no ya ma shi mi Yeah.
ကျွန်တော်တို့ရဲ့ကျမ်းမာခြင်းရှင်ကျွန်တော်တို့ရဲ့လွတ်မြောက်ခြင်းရှင်ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းရှင်ကျွန်တော်တို့ရဲ့အလုံးစုံသခင်ယေရှုခရစ်တော်အနေဖြင့်ပါတယ်ပါဗျာရှင်။အိုးကိုရောချီးမြောက်ခြင်းဘုန်းကြီးခြင်းတကောကြီးခြင်းအလုံးစုံကိုခံကြိုက်တော့ဗျာကိုရောကိုပြန်လေးပြင်းနေလေဘာသာသခင်ယေရှုနာမနဲ့ဆုတောင်းကြပါ၏ပါဗျာရှင်။အာမင်ရောက်ဆိုင်ပေါ်မှာဗျာရှင်ကောင်း